မင်္ဂလာပါကျွန်တော်ကတော့အောင်သာဟန်ပါဒီနေ့ကျွန်တော်ရောက်ရှိနေတဲ့နေရာကတော့ရန်ကုန်မြို့ဗုဒ္ဓထောင်မြို့နယ်မှာတည်ရှိတဲ့ဗုဒ္ဓထောင်ကြိုက်တဲ့ဆန်တော်ဦးဇေယျတော်မြတ်ကြီးရဲ့ရင်ပြတော်ပေါ်မှာဖြစ်ပါတယ်ဒီနေ့ဟာဗုဒ္ဓဘာသာဝင်မြန်မာလူမျိုးတို့အလေးနက်တမိုးထားကြတဲ့တည်င်းကျွတ်လပြည့်နေ့လည်းဖြစ်ပါတယ်ဒီနေ့မှာဆိုရင်ဖြစ်ဇေယျတော်မြတ်ကြီးရဲ့ရင်ပြတော်ပေါ်မှာအဘိဓမ္မာအခါရုံးနဲ့ခန္ဓာကျင်းပခြင်းစတုတ္ထီသာကျွတ်မြတ်လူတန်းခြင်းနှင့်စီမီကိုတော်ထွန်းကြီးပူဇော်ခြင်းခန္ဓာကိုကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ပရိသတ်ကြီးလည်းကျွန်တော်နဲ့အတူလိုက်ပါခန်းစားကြည့်ရှုနိုင်ဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာအာဒီနေ့တည်းကိုဆိုကျွန်တော်တို့ကဒီဗုဒ္ဓရှင်လာပြည့်အပြီးတစ်ပါးအခါတော်လေးကိုကျင်းပလာတာအစဉ်လာတိုင်းကျင်းပနေဖြစ်ပါတယ်ဒီနေ့ဆိုရင်ဒီမှာကျွန်တော်တို့တရားပွဲတွေပတ်စင်ဥပိုးနေ့တိုင်းကျင်းပလာခဲ့တာဒီရှင်လာပြည့်လေးပါဒီနေ့ဆိုရင်နောက်ဆုံးနေ့ဖြစ်ပါတယ်တော်ဒီလေးဆိုဒီနေ့ပါဆိုရင်အထူးတလဲအားဖြင့်ဆိုရင်ဟိုအလှူရှင်တူဦးကနေပြီးတော့တားထက်တာစွာဖြင့်သူကအလှူသမင်းလူဦးရေတသောကိုအရွှေပွေပြုလုပ်ပဲလို့ကြားတိရပါတယ်ခုဆိုရင်ရင်းမြစ်တော်မှာတော့စတုတီတာကျွမ်းမွေးလူတန်းကြီးအလှူကိုကျင်းပပြုလုပ်နေတာဖြစ်ပါတယ်မြင်တွေ့ရတဲ့မြင်ကွေးကတော့အလွန်ပင်ကြည်မှုဝမ်းသာစရာကောင်းလှပါတယ်ဟိုအရင်900ကြီးစပြီးတော့1000 3000 5000ကနေမှပကံမှာ1000ဆိုပြီးတော့1000လူ1000စီကျွန်တော်ဆက်လိုက်လူခဲ့ပါတယ်ပြီးကြတော့ကျွန်တော်အခုရန်ကုန်မှာလဲကျွန်တော်ကတရင်ချိုလာပြီးနေမှာဒါအလူလဲလောက်တယ်ပေါ့လေအလူဆိုတာမနေ့ကကျွန်တော်တို့ကဘိုးဘိုးကြီးနန်းမှာရွှေဥဆောင်ကျွန်တော်ကလူတယ်ပေါ့အဲ့လူရင်းနဲ့ဒီလူ1000စာလူဖို့အတွက်ဒါလူကျင်တယ်ဆိုပြောတော့ကျွန်တော်ဒီရောတငယ်ချင်းကိုမေးရလဲဒါလုံမယ်ဆိုပြီးတော့ပြောရင်းနဲ့မှာဒါကျွန်တော်တို့စတူဒီတာလူဖို့ဒီနေ့တရင်ချိုလာပြီးနေမှာလူချင်းဖြစ်ပါတယ်ခင်ဗျကိုတိုင်ကိုကြဲ့ပေးတဲ့တွေကိုတိုင်ထဲ့ပေးတယ်လူတယ်ဆိုပြီးတော့ဒီဟိုခံစားရတဲ့ PD ကဒါတော်လေးကိုကျွန်တော်တို့ဝန်တာအာရဖြစ်ရပါတယ်အဲကျွန်တော်တို့ကဒီနေ့ကတော့ဒီလူ1000ခွဲစာပေါ့နော်1000ခွဲစာကိုမှကျွန်တော်တို့ကဒီဟင်းနေနေရတော့ဒီစက်သားပေါ့စက်သားတုံးရယ်ဒီဟိုငချောက်ထောင်းရယ်တီးဆုံချင်ဟင်းရယ်စက်တဲမြေဘဲကြဆန်တုတ်ဟိုငံပြာရီပေါ့ငံပြာရီရယ်ပြီးရင်တုတ်စရာရယ်အဲ့ဒါကျွန်တော်တို့အကုန်ပါဝင်ပါတယ်ဗျကျွန်တော်ကဒီကုသိုလ်မှာအများပါဝင်တဲ့အလှူကိုကျွန်တော်ပို့သဘောကျပါတယ်။နောက်အထူးအဖြစ်ကျွန်တော်တို့နိုင်ငံအနေထားနဲ့ဟိုအခြေခံလူဒန်းစားတွေကိုကျွန်တော်ကောင်းကောင်းမွန်မွန်ကျွေးကျင်ပါတယ်။အဲ့ဒါနဲ့ကျွန်တော်တရက်ကိုပွဲတရ200နေ900 1000 3000 5000 1000 1000ခွဲထိဖြစ်သွားပါတယ်။ကျွန်တော်ကချက်တဲ့ဟင်းကိုတဦးတယောက်ကစားရင်တော့မှကျွန်တော်အယမ်းပီလီဖြစ်တာအယမ်းပျော်တာကျွန်တော်မစားရနေဘူးစေ။အခုလိုလူတောင်းချီထောင်ချီဟိုစားနေတဲ့အပရိသတ်ကိုလည်းကြည့်လို့ရပါတယ်အကုန်လုံးက1000အရာစားနေတာပေါ့နော်အဲ့တော့ဟိုကျွန်တော်တို့ကကိုသားသမီးစားရင်ပျော်ရွှင်သလိုပေါ့ဒီပရိသတ်ကြီးဒီတောင်းချီပရိသတ်ကြီးဟိုစားရတာဟိုကျွန်တော်မြင်ရတာဖြစ်တဲ့အတွက်ကျွန်တော်သားသမီးအယောက်1000ကျော်စားစားရတာပီတိနဲ့မြင်များတဲ့ပီတိကိုရပါတယ်ခင်ဗျာဟုတ်အစီမီကလည်း900ကျွန်တော်နှစ်တိုင်းအစင်လာမပြတ်ဟိုစီရှင်မီပူဇော်ပွဲတွေလုပ်ပါတယ်ဒီကျူလာပြင်းနေရဖြစ်တယ်ပြီးတော့အလုံးလေးပည့်ရလေးဆိုတော့ကုသလာယူရင်းနဲ့စင်ပြီးလေးပါဝင်ပြီးတော့တပွင့်ရမ်းပြီးကုသလာလောက်တာပါရှင်ဟိုလာပြင်းနေဆိုတော့ဒီလိုရွှေတကုံလည်းရောက်ခဲ့တယ်စုလေးပန်းချန်လည်းရောက်ခဲ့တယ်စုလေးပန်းချန်ရောက်ခဲ့အခုဘုဒ္ဓထောင်ဒီညက်နေလာစင်ပြီးလာထုံးကလည်းပြောမိဘရဲ့အတွက်လည်းကုသလာလည်းဝေးပါဒီနေ့မွေးနေ့ပေါ့နော်သစင်းရဲ့မွေးနေ့အားသာလို့ဒီနေ့လာပြင်းနေလေးနဲ့လည်းတိုက်ဆိုင်တဲ့အတွက်လာရောက်ပြီးတော့ဟိုမှာဖះလာဖူးရင်းနဲ့စီမီပူဇာတာပါဟုတ်အရင်ကဝမ်းတာပီတီဖြစ်ရပါတယ်မွေးနေ့လေးနဲ့လည်းတိုက်ဆိုင်နေနောက်လာပြီနေ့လေးနဲ့လည်းတိုက်ဆိုင်သွားတဲ့အတွက်ဒီနေ့ကအရင်ကိုပျော်စရာကောင်းတဲ့နေ့လေးလည်းဖြစ်ပြီးအထိပဲရှိတဲ့နေ့လေးလည်းဖြစ်သွားပါတယ်ရှင်ဟုတ်
ညဘက်လေးထွက်လာဆိုတော့အကျအရန်ပျော်ပါတယ်လို့ဒီလောက်တခါမှတော့ဒီလိုမျိုးမထွက်ဘူးပေါ့နော်အဲဒီလိုမျိုးလူအများကြီးနဲ့စင်ပြီးပို့ဆိုတာလေးတွေ့ရောကြာညမရင်ထဲမှာတော်တော်ပျော်ပါတယ်ရှင့်ဒီဆိုရင်ပရိသတ်ကြီးလည်းဘူတထောင်ရင်ပြင်ပေါ်ကအပိဓမ္မာကာရိုနီခန္ဓာစတုတီတာကျွေးမွေးတဲ့အခမ်းအနားတွေနဲ့စီမီ၉000ထွန်းကြီးပူဇော်ခြင်းအခမ်းအနားများကိုကြည့်ရှုခဲ့ရပြီဖြစ်လို့ကျင်းနဲ့နှစ်သက်လိမ့်မယ်လို့လည်းမျှော်လင့်မိပါတယ်။နောက်ကိုလည်းဒီထက်ပိုမိုကောင်းမွန်တဲ့အစီအစဉ်တွေကိုဆက်လက်တင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာ။